ยมเย็นตันจาปริตันยาชินกงยูเวคิฮองโนอิอนุปัญญากานะนี้มาดุติยะบายอินเนเนตินเสร็จมาก็รอ1935กุนี่กาเอวันยุชินมาซูบาเนมิสุเรสักกามาเมนาจอเอเนซะปีสินตินปั้วถุบไปไลเดอะตะ80ดันยောက်นี่เดเมนทมีเมตันเยกานะลิเบဖြစ်ပါတယ်ရှင်ချစ်စရာကောင်းပြီးတွက်လက်ထက်မြက်စွာတရုတ်ဆောင်ဟန်လေးနဲ့ခိုင်တစ်စာဇာကာစမ်းရည်ရင်တောင်ညိုညိုမှော့ဆက်ရောင်စတဲ့ဇာကားများကိုပရိသတ်ဆွဲလန်းနှစ်သက်အောင်တရုတ်ဆောင်ခဲ့တဲ့အတွက် A1 မေတန်းရဲ့လို့ထင်ရှားခဲ့ပါတယ်သူ့ရဲ့ထက်မြက်တွက်လက်တဲ့တရုတ်ဆောင်ဟန်လေးနဲ့အလိုက်ဖက်ဆုံးဖြစ်တဲ့ချစ်မယ်ဆိုဆိုတဲ့ဇာကားမှာမင်းသားဗမြင့်နဲ့တွဲဖက်ညီစွာချစ်စပွဲတရုတ်ဆောင်ခဲ့လို့ပရိသတ်ကအားပေးနှစ်သက်ခဲ့ခြင်းဖြစ်ပါတယ်ဒါအပြင်ရွှေတံငါဇက်ကားမှလည်းမင်းသားကျော်အေးနဲ့တရုတ်ဆောင်ရမှပြီးပြီးပြင်းပြင်းတရုတ်ဆောင်ခဲ့လို့လေပရိသတ်ရဲ့နှုတ်ဖျားမှ A1 ကမေတန်းရဲ့လို့ရေးပန်းစားခဲ့ပါတယ်။1936ခုနှစ်မှာတော့ဒါရိုက်တာဦးတင်ရွှေရိုက်ကူးတဲ့ကျဲတာယာဇက်ကားမှမင်းသားမောင်မောင်လေးနဲ့လည်းချစ်စပွဲပရိသတ်အကြိုက်တရုတ်ဆောင်ခဲ့တဲ့အပြင်ဝေဘာဂီဇက်ကားဒုအောင်လန်းဇာတိမျိုးဂျမရာကိုကိုကြီးတကုံမရွှေဘူသားသွေးနဲ့တစ္ဆာမဲတစ္ဆာပရင်ရောင်တမန်းကြဆတဲ့အတန်ဒိတ်တန်စုံသွင်းအတန်ထွက်ဇာကားပေါင်းများစွာကိုရိုက်ကူးခဲ့ပါတယ်တရုတ်ဆောင်အေးအသွေးအပြည့်နဲ့တရုတ်ဆောင်ခဲ့တဲ့မင်းသမီးမေတန်းဟာတခြားမေတွေထက်ထူးချွန်သွားတာကတော့ခင်မွန်းဖြစ်သူရန်ကုန်တက္ကသိုလ်တင်းချပါမောက်ခဥအောင်လှနဲ့အကြောင်းဆက်မိသွားရမှဆောင်ပညာနဲ့မြန်မာကန္နဝင်တချင်းများကိုပိုင်နိုင်စွာတည်ဆူနိုင်တဲ့တချင်းကြီးအစိုးတော်တဦးဖြစ်သွားပါတယ်။အတန်ကောင်းအစိုးပိုင်သူဖြစ်လို့ကိုလံဘီယာဓာတ်ပြားကုမ္ပဏီမှာမြို့ချစ်ဆွေ I love you အင်ဂျီဘာစီမီပွဲတော်စင်းသိင်ကြီးချစ်ပန်းမင်းစတဲ့နာမည်ကျော်ကြားလူကြိုက်များခဲ့တဲ့ဓာတ်ပြားများရဲ့ပိုင်ရှင်လည်းဖြစ်ပါတယ်။ဒီလိုရုပ်ရှင်ငွေရီတုခိမှစိန်ရီတုခိတိုင်အောင်တရုတ်ဆောင်ရောအဆိုပါဆွဲဆောင်တော်တဲ့မင်းသမီးမေတန်းရဲ့ဇာပိုင်းအရွယ်တိုင်းတချိန်ကနာမည်ကျော်ကြားလူကြိုက်များခဲ့တဲ့ရွှေကျိုးပြူတချင်းလေးနဲ့ပရိသတ်ကိုဘယ်လိုများချစ်စပွဲတီဆူဖျော်ဖြေခဲ့တယ်ဆိုတာရှုစားနားဆင်ကြည့်ကြပါစို့လားရှင်ပါ
เชื่อ